อ่าสําหรับพอดีมาคอมเมนต์ฝากเลยชื่อดิคอมเมนต์ฝากเลยก็ได้สําหรับปုံซวยနေပြီဆိုလို့ရှင်တော့တီးပါတယ်အဲ့တော့ကိုကคอมเมนต์ပေါက်ကနေပြီးတော့ဖတ်လို့ရတယ်ကိုတွားနေတယ်ကိုဘလို့ဆွဲမလဲပေါ့เนาะအဲ့ဒါဆမတို့ဒီမှာအဲကိုကไซเคิลဆွဲဖို့ဆိုစီအန်နာလို့ရလိုက်တယ်အဲ့ဆိုအောက်မှာလည်းတတ်ဖတ်လို့ရတယ်ไซเคิลเนาะ specify center point for the ไซเคิลဘာလို့มาလဲဆိုတာကိုဖတ်လို့ရတယ်เนาะအဲ့လိုပဲဆမတို့ line ဆွဲမယ်ဆိုရှင် line ကိုအဲတွားလိုက်တယ်အန်နာခောက်လိုက်တယ်ဒီမှာคอมเมนต์ box မှာဘာလဲဆိုတာကိုတွားပြီးတော့စာကိုဖတ်လို့ရတယ်ဒါမှမဟုတ်လို့ရှင်ဒီမှာသူ့ရဲ့ဒီအာစာလေးနောက်မှာပါလာတဲ့တန်လန်လေးရှိရေပေါ့နော်အဲ့ဒီတန်လန်လေး dynamic input ကွာအဲ့ဒါလေးကိုအတိအကျနေပြောလဲဆိုမျိုးဖတ်လို့ရတယ်ဆမကောအဲ့ဒီနောက်က dynamic input လေးပါတာကိုကြိုက်လို့ဒီတိုင်းလေးထားလိုက်တယ်ပေါ့နော်အဲ့တော့အခုဒီ command box လေးကိုဆက်ပြောမယ်ဆိုဒီ command box လေးကဒီနားအရှိရအဆက်ကလေးတွေကိုဆမတို့တစ်ချက်ဖိလိုက်မယ်ဖိပြီးလို့ရှင်အပေါ်တင်ထားလို့ရတယ်ရွှေ့လို့ရတယ်ပြီးလို့ရှင်ဟောဒီမှာစာကိုဖတ်ချင်တယ်ဆိုလို့ရှင်အပေါ်ကိုအဲ့လိုမျိုးဆွဲတင်လို့ရတယ်နော်ဆမတို့ဒီတိုင်းလေးကိုပဲကြိုက်လို့ဒီတိုင်းလေးပဲထားလိုက်မယ်ပြီးတဲ့အခါမှာသူ့ကိုဒီအရှိရအဆက်ကလေးတွေကိုဒီနားလေးကတ်ထားမယ်ဆမတို့နားကတ်တာပို့ကြိုက်တော့အဲ့လိုပဲကတ်ထားပြီးတော့သုံးဖြစ်တာပဲများတယ်ဒါက command box လေးကိုပြပြတာအဲ့တော့နောက် command box မှာဆိုလို့ရှင်ဒီမှာစာလေးတွေမြင်ရတယ်ပေါ့နော်အဲ့စာလေးတွေကိုဆမတို့ကဒီအခုသူ့ရဲ့ install လုပ်ပြီးတိုင်းပဲဆိုလဲအဆင်ပြေတယ်ဒါပေမဲ့ဆမတို့ကမမြင်ရဘူးပဲဆိုပါတော့နော်ကောမမြောက်ဆိုဒီလိုမျိုးချဲ့ထားတာကဒါသူ့ရဲ့ comment 3-5ခုတက်တာကိုကြည်တာပေါ့နော်ဒီနားနေပြီးတော့တွားချဲ့ထားတာပေါ့နော်အဲ့တော့ခြာလို့ရတယ်အဲ့တော့အဲ့ဒါကမှဒီရစာလုံးလေးတွေကိုတွားပြီးတော့အာဒါကြည်သေးလုပ်မယ်ဆိုလို့ရှင် option နော် right click ထောက်မယ် option တွားမယ်ပြီးလို့ရှင် display တွားမယ် display တွားပြီးတဲ့အခါမှာဆမတို့ဒီနားမှာ font ဆိုတာရှိတယ်အဲ့ font လေးကိုတစ်ချက်ကလစ်လိုက်မယ်အဲ့တော့ဒီမှာကိုကရွေးလို့ရပါတယ်သူ့ရဲ့ဒီမှာ fontsize ရှိတယ်ဒီမှာ font style regular italic bold or italic လို့ရှင်ဒီမှာ size ကိုရွေးလို့ရတယ်အဲ့တော့ကိုကဒီလောက်12လား12လောက်ထားလိုက်ကြည့်မယ် apply and close နည်းကြီးလာပြီအဲဒါလည်းကောင်းတာပဲဒါဆိုလို့ရှင်တော့အမြင်နည်းနည်းကြီးသွားတာပေါ့လေဟုတ်တယ်မလားမဟုတ်ကိုကမကြိုက်ဘူးတိတိပဲကြိုက်တယ်ဆိုလို့ရှင်တော့ခုနက right click top option next font ကိုသွားပြီးလို့ရှင်ဟောဒီမှာ10ပြန်ပြီးတော့သွားလို့ရတယ် regular သွားချင်တာလား italic သွားချင်တာလားရွေးလို့ရတယ်ပေါ့နော်ကျွန်မအခုဒီမှာ12ကိုသဘောကျသွားပြီဒါဆိုလို့ရှင်ဒါလေးကြီးထားလိုက်ပြီဟုတ်နော်โอเคအဲ့ဒါပြီးတဲ့အခါမှာဆမတို့ခုနကဘယ်လိုသွားမလဲဆိုလို့ရှင်ဒီမှာဒီနားလေးပေါ့ဒီနေရာလေးကဆမတို့က status bar လို့ခေါ်တယ်เนาะအဲ့မှာဆမတို့ status bar ဒါလေးကို status bar လို့ခေါ်ပါတယ်အဲ့တော့ status bar မှာဆိုလို့ရှင်ဆမတို့အလုံးလုံးမဲ့ဟာလေးတွေဆမတို့ထားထားတယ်ပေါ့เนาะအလုံးလုံးမဲ့ဟာလေးထားထားတယ်အဲ့တော့အဲ့ဒီကောင်လေးတွေအလုံးလုံးမဲ့ဟာလေးတွေဘယ်ကနေသွားပြီးယူလို့ရလဲဆိုလို့ရှင်ဟောဒီမှာဒီဘက်က customization ဆိုတဲ့အချက်ကလေး၃ချက်ရှိအဲ့ချက်ကလေး၃ချက်ကို left click နဲ့တစ်ချက်ကလစ်လိုက်ကလေးလိုက်တဲ့ဆိုရှင်ဟောဒီမှာသူပေါ်လာတယ်ဒီမှာတော့ origin တိုင်းဆိုမှာ coordinate ဆိုတာလေးကိုဖြောက်ထားတယ်အဲ့တော့ coordinate လေးကိုကလစ်လိုက်လို့ရှင်ပြန်ပေါ်လာတယ်သူ့ကိုပြန်ပြီးတော့ offline လို့ရှင်ပျောက်သွားပြီ model space ဆိုတာလေးကိုကလစ်ထားတယ်သူ့ကိုကလစ် offline လို့ရှင်ပျောက်သွားပြီအဲ့တော့ကိုကဘယ်ဟာကိုပေါ်ချင်လဲဆိုတာလေးကိုဆရာမတို့ကအခုလိုအပ်တဲ့ဟာလေးတွေကို on off လောက်ထားလို့ရတာပေါ့အဲ့တော့ဒီမှာတစ်ခုရှိတယ်ဆရာမတို့ဒီမှာလည်းတွေ့တယ်နော်auto mode ကို off ထားမလား auto mode ကတော့ off ထားလို့မရဘူးလို့ဆိုတော့ကျွန်တော်တို့ဒီကနေပြီးတော့ load လို့သွားပြီး auto mode ကို on off လုပ်ချင်တယ်ပေါ့အဲဒါလေးတွေပေါ့အခုဒီသူ့ရဲ့ default အတိုင်းပဲထားလိုက်တယ်ကိုလိုချင်တဲ့ဟာကိုတော့သွားပြီးတော့သွားထားလို့ရတယ်ပေါ့အဲ့ဒီမှာဆက်မှဒီမှာ dynamic input ဆိုတာလေးရှိပါ dynamic input ကိုဖြတ်ထားလို့လည်းရတယ်အဲ့လောက်ကြီးလည်းအရေးမကြီးဘူးဒါပေမဲ့ dynamic input ကို on ပြီးတော့ကျွန်တော်တို့တစ်ချက်ပြပါမယ်မလဲဆိုလို့ရှိရင်ဆက်မှအခုဒီမှာ command တစ်ခုရိုက်လိုက်တယ်နော် command တစ်ခုရိုက်လိုက်တယ်စီအန်တာအဲ့ဒါဆိုဒီမှာသူကဒီမှာတွေ့လာအနောက်မှာစာလေးတွေပါနေရယ်ဆရာမကအဲ့ဒါကိုသဘောကျတယ်ကြိုက်တယ်ပေါ့နော်အဲ့ဒီကနေပြီးတော့ဒီကနေပြီးဆရာမဒီအောက်က comment box ကိုလည်းဖတ်လို့ရတယ်မ cycle ဘာလုံးမှလဲပေါ့အဲ့ဒါဆိုရင်ဆရာမ cycle ဆွဲတယ်ပါပေါ့အဲ့ဒါကမှမကြိုက်ဘူးဆိုလို့ရှိရင်ဒီ dynamic input ကနေဒီမှာ offline online လို့ရှိရင်ဒီမှာသူက highlight မရှိတော့ဘူးပေါ့နော်ဆိုလို့ရှိရင်ဒီမှာ off လို့လည်းသူကပြောထားတယ်အဲ့ဒါဆိုရင် comment ပေးလိုက်မယ် c အဲ့ဒါသူရဲ့ဒီကာဆာနောက်မှာမပါတော့ဘူးဒီ comment box မှာပဲပေါ်တော့တယ်ဒီမှာ comment box မှာပဲသူအလုံးလုံးမဲ့ဟာတွားပြီးတော့သူပြသွားတယ်အဲ့မှာအနာခောက်လိုက်တယ်ခုနတိုင်းပဲသွားလို့ရတယ်เนาะဒါကတော့ကိုကြိုက်တယ်လို့သုံးလို့ရပါတယ်အဲ့တော့ဆမကတော့ဒီနောက်ကဒီ dynamic input လေးပါတာကိုလောလောဆယ်ကြိုက်နှစ်သက်တော့ဒါလေးကိုထားလိုက်တယ်အဲ့တော့အဲဆိုလို့ရှိရင်ဒီမှာသူကဒီဘက်ကနေပေါ်လာတယ်ဒီမှာသူသွားပြီးအလုံးလုံးတာလေးကိုပေါ်လာလိုက်မယ်ဟုတ်ပြီเนาะဒါလေးကတော့ status bar လေးမှာပြောပြသွားတာပဲဖြစ်ပါတယ်အော်နောက်တစ်ခုကကြတော့ဆမတို့ဒီမှာ workspace switching ဆိုတာလေးတစ်ချက်ရှိရဲ့အဲ့ဒီမှာဆမတို့ခု 2D တွေဆွဲမယ်ဆိုဒီနားလေးကိုတစ်ချက်ကလစ်မယ်ဒီမှာ drafting and annotation ဆိုတာလေးကိုရွေးချယ်ထားမယ်ဒါဆိုလို့ရှိရင်အပေါ်ကဘာတွေရှိမလဲဆိုရင် 2D ဆွဲမယ်เนาะသူ့ရဲ့ tools တွေပေါ်လာလိမ့်မယ်အဲ့တော့ဆမတို့ဒီဒါလေးကိုတစ်ချက်ကလစ်ကြည့်အောင် 3D basic ဆိုတာလေးဒါဆိုလို့ရှိရင်ဘာတွေပေါ်လာမလဲဆိုပြီးတော့ကိုယ့်ရဲ့စက်မှာကြည့်ကြည့်ရအောင်အဲ့တော့ဒီမှာ 3D နဲ့ဆိုင်တဲ့ tools တွေပေါ်လာလိမ့်မယ်
อะโลเป้นาวตะเฉ่เซมารุคลิจิโลยาบาเร 3D modeling ซัวเดตะเฉ่คลิโลยาเมอะรอเซมารุอะคูลอลอเซียน 2D ซวยมามะล่ะ 2D ซวยมาซุโลชินเนาะเพวตวามะเลฮอริกาวอลสเปซสวิตชิ่งยะนี่ปิ๊ดอ Drafting and Annotation ซัวลีโกเป้เซมารุอะยุ้ยเฉ่ทาไลเมดาซุโลชินลอลอเซียกะรอดา 2D ซวยโบด้วยตู้เย 2D โลวะเด 2D 2D โกอะต้องปิ๊ดตวามาเป้ဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဘာဆက်သွားမလဲဆိုလို့ရှင်ကျွန်တော်တို့အခုဒီမှာ model ဆိုတာရှိတယ် model ဆိုတာကတော့ drawing ဆွဲမဲ့ area ကိုပြောချင်တာအဲ့ဒီအနောက်က grid line နေနဲ့ဒီဒီနားလေးပေါ့ဒီဒီ rectangle line လေးပေါ့အဲ့ဒါလေးကိုကျွန်တော်တို့က drawing ဆွဲမဲ့အနေအားလေး layout layout ကကြတော့ဘာလဲဆိုလို့ရှင်သူကဒါ print ထုတ်မဲ့ area လေးပေါ့ print ထုတ်မဲ့ဆိုလို့ရှင်ဟောဒီမှာကျွန်တော်တို့ကဒီ template ပြင်တာလုပ်မယ်ဆိုလို့ရှင်ဒီကနေပြီးတော့ကျွန်တော်တို့ print ထုတ်တဲ့ဟာလေးတွေသွားမယ်ဒီမှာ layout 1 layout 2ဒီကနေပြီးတော့ထပ်ပြီးတော့လေ layout တွေကိုခေါ်လို့ရတယ်ပေါ့နော်ဒါလေးရှိတယ် Now ဒီမှာဒါလေးကတော့သူ့ရဲ့ဒါဘာခေါ်တယ်လဲဆိုလို့ရှိရင်ကျွန်တော်တို့ဟာမှ view ကျူးလို့ခေါ်တယ်ဒီဘက်ကကျတော့ navigation bar လို့ခေါ်ပါတယ်အဲ့တော့လောလောဆယ်ကတော့ကျွန်တော်တို့ဒီကောင်လေးတွေအရင်အသုံးမပြုသေးဘူးပေါ့နော်ဒါလေးတွေကတော့ဒါတိထားဖို့ပြပြသွားတာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကကြတော့ကျွန်တော်တို့တချို့ကဘာပြောလဲဆိုလို့ချင်းဒီဆွဲနေရင်းနဲ့ကိုက line မဆွဲဘဲနဲ့ line တွေကိုအချစ်ချစ်တွေပေါ်လာတာဆိုပြီးတော့ကျွန်မကိုလာပြီးတော့မေးကြတာလေးတွေရှိတယ်။အဲ့ဒါဆိုလို့ရှိရင်ဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီနားလေးပေါ့အဲ့ဒီမှာ hardware acceleration ဆိုတဲ့နေရာလေးတစ်ချက်ရှိဒီအလုံးလေးနေရာလေးကိုတွေ့လို့ရှိရင်ကျွန်တော်တို့တစ်ချက် click လိုက်မယ်။နော် right click နှုတ်လိုက်မယ်။ right click လုပ်တဲ့အခါမှာ graphic performance ဆိုတဲ့ရှိအဲ့ဒါလေးကိုတစ်ချက် click ပါမယ် click လိုက်တဲ့အခါမှာဟိုဒီမှာ hardware acceleration ဆိုတာလေးရှိတယ်ဒီနေရာလေးကို off ပေးလိုက်ပါအဲ့လေးကို off ပေးလိုက်မယ်เนาะ off ပေးပြီးတော့ okay နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီခုနက line chip တွေပေါ်ရဲဆိုတော့အာသူတွေကဒါလေးပျောက်သွားလိမ့်မယ်အဲ့တော့ off ထားလို့လည်းရပါတယ်เนาะဟုတ်လားအဲဒါလေးတစ်ချက်ရှိပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ဆက်မအခုဘယ်လိုသွားမလဲဆိုလို့ရှိရင် option ဘိုင်းလေးကိုနည်းနည်းပြပြမယ်